ဘုရားသခင်ရဲ့ကျေးဇူးတော်ချီးမွမ်းပါတယ်ဒီမှာဆရာတို့နဲ့ဆရာကိန်းပေါ့ကျွန်တော်ကခုနသချင်းလေးကြားတဲ့ဟောပါเนาะဆရာဒီဆရာဆုံးလင်းဆိုတဲ့ခါမှာဒီချင်းလေးတော်တော်ခွန်အားရတော့เนาะအဲ့တော့ဆရာသချင်းလေးကတော့အများကြီးပါပဲเนาะ Praise Worship သချင်းလေးကျွန်တော်ခွန်အားရတဲ့ချင်းလေးအများကြီးရှိတယ်ဒီမှာလာပြီးတော့အတူတူကကိုယ်ွယ်ကွင်းဘုရားသခင်ပြည့်စုံပေးပါတယ်ခုနဆရာမပြောတော့ပေါ့เนาะဟာဆရာရှိမှတဲ့နှုတ်ကျမ်းစာသင်ရတော့တမျိုးဖြစ်တယ်တဲ့တကယ်တော့ကျွန်တော်ဘာမှမဟုတ်ဘူးဗျာเนาะဟိုဖခင်ချီးမြှောက်လို့သာဟိုအတုံးခံရတာပေါ့เนาะဒီ9မိနစ်စာဒေသနာအားဖြင့်ခက်ခဲတဲ့ကာလအဲကိုဗစ်ကာလမှာဖခင်သခင်ကကျွန်တော်အတုံးပြုတ်ပါလေတကယ်တော့ဘာမှမဟုတ်ပါဘူးကျွန်တော်တရားကြက်လေးတွေကရိုးရှင်းလေးပါပဲနှုတ်ကပတ်တော်ပဲဖခင်သူနှုတ်ကပတ်တော်သူချီးမြှောက်တာပေါ့တကယ်တော့ကျွန်တော်ကကပ်ပါသွားတာပေါ့เนาะအဲနှုတ်ကပတ်တော်နဲ့အဲ့တော့ဖခင်ရဲ့ယေရှုတင်တယ်ဖခင်သခင်ကိုယေရှုတင်တယ်ဒီဆရာကနေရုံးနဲ့ကျွန်တော်ဒီကိုရောက်လာတဲ့အခါမှာအဲ့ခံကြတယ်ဗျဟိုအချိန်တော့မအောင်ကျွန်တော်တွေ့ကျင်တဲ့သူတော်မလေးဆရာဘယ်အချိန်တွေ့ရမလဲမဟုတ်ဘူးလို့ဆရာပုတ်ကသွားမဆိုသွားမယ်ပဲเนาะသွားမနဲ့ကောနေ့လေဟောလုံးဝစကေဂျူးကအပြည့်ပဲเนาะဒီနေ့ပဲကျွန်တော်ဟိုမှာဟိုပေါ်စားဒီကလာညချိန်တွေ့မဲ့အာရှိပြန်အောင်ဆိုတော့ဟောကျွန်တော်ဟိုသွားတတိရတယ်ကျွန်တော်တို့လတ်ရှိုးမှာကျန်တာတင်တာလို့တော့အဲ့ဒီအသင်းတော်ကဘန်နာရင်းကဆရာတို့တဲ့ဘယ်သူမှကြွေးလို့မရတော့ဘူးတဲ့သူစာချုပ်ချုပ်တာเนาะတခါလဲမနဲ့နေ့လေညအကုန်သူပဲကြွေးမယ်တဲ့အာမနဲ့လာလာနိုင်အမသူက what ကိုလာရှုတမျိုးလို့ဖြန့်တာဗျအဲ့တော့မနဲ့လာနိုင် what ပေါင်တခုကအမချထားတယ်เนาะပြီးတော့စားပွဲတောက်ခွေလဲဇပွဲပိုင်းမှာအပြည့်ပဲဆဆရောက်ချင်းကတော့ရန်ကုန်ကတိတ်မစားရဘူးလေနေတာသာရန်ကုန်မှာနေတာเนาะအာဒီမှာတော့အကြိုက်ပဲပေါ့အဲ့တော့ကျွန်တော်တို့အဖွဲ့တွေကိုဆော်ပီပီဆိုတာပါတယ်เนาะဆရာဆွန်ဝင်လည်းသားတပည့်ပါတယ်အဲ့ကျွန်တော်တို့အဖွဲ့တွေပေါ့ကျွန်တော်မှစားကြတာပေါ့အာဒါတော့ကွတ်တီပဲเนาะတခါမှမစားတဲ့ဟာเนาะအတိုးချပြီးတော့စားလာမနဲ့လဲအဲ့ဒီဝက်ပေါင်တပေါင်ဆိုက်ထားနေလေလဲတပေါင်ညလဲတပေါင်เนาะသူတို့ကဆရာတွေကိုကျွေးတာတော့မှတကယ်စဖို့မှုကိုဟိုငှားပြီးတော့တေးရရှယ်ချက်ကျွေးတာဟောဆရာတို့ကျွေးရတာဒါဟိုဖះလူတွေတဲ့ကျွေးရမယ်ဟာသူအားရပါကျွေးတော့ပထမနေ့ရတော့ဟုတ်တော့ဒုတိယနေ့ကျတော့လူကနည်းနည်းဤလာကြာတော့လေကြာတော့ထမင်းစားမယ်လို့လာခေါ်ရင်နည်းနည်းလန့်လာဆရာတို့ထမင်းစားအောင်ဆိုဟာနော်ဟိုတခါလေကြာတော့လေဟိုလူဆိုတာဗျဟိုပြည့်ပြည့်စုံတယ်ဆိုတာမရှိပါဘူးနော်ဘာမှမစားရအောင်ဒုက္ခဆင်းရောက်တဲ့လူကလည်းတမျိုးဗျရှိပြန်တော့လေရှိချင်းရဲ့ဒုက္ခလေတမျိုးပဲเนาะကိုထင်တာတော့ဟာမစားရရင်ဒါတော်တော်ဒုက္ခရောက်ပြီတဲ့မဟုတ်စားရပြန်တယ်လေဒုက္ခပဲဟာကြာလာတော့အဲ့ဒီဝက်ပေါင်မျက်နှာမမြင်ရင်တော့เนาะသူတို့ကစေတနာနဲ့ဟာဆရာတို့စားမသိเนาะကျွန်တော်နေတာကရွှေပောက်ကံမှာနေပါလေဝမ်းမြောက်ဖွယ်နှစ်ချင်းအသင်းတော်မှာကျွန်တော်ပါဝင်တယ်ဆယ်မိုင်ကုန်းမှာရှိတယ်ပေါ့เนาะဆယ်မိုင်ကုန်းမှာရှိတယ်ဝမ်းမြောက်ဖွယ်နှစ်ချင်းအသင်းတော်ကျွန်တော်သင်ဦးဆရာရှိတယ်ကျွန်တော်တွဲဘက်သင်ဦးပေါ့ဆရာဝဲမင်းကိုခေါ်တယ်။ခင်ရင်ပဲဆရာအဲသခေါကင်ကျွန်တော်ကပိုးကင်ကပြပါဘောနော်ပိုးကင်နဲ့ပုံမှန်နဲ့အဲ့တော့အဲ့ဒီဆရာဝဲမင်းကအသက်60နီးပါးရှိပြီ59ဟိုတလောမှာသူ59ပြည့်သွားတခါမှမဖြစ်အောင်ကျွန်တော်အဲ့ဒီတင်းတော့မပေါင်ဝင်နေရလေတခါမှဘာရောကောင်မှမဖြစ်ဘူးအဲ့ဒီဆရာလုံးဝကြမ်းမာသလားမင်းနဲ့ဘယ်သွားသွားဘာလို့လို့မြန်လဲမြန်တယ် तू သွားမယ်ဆိုတော့ထိတ်ဆုံးသွားသူရောက်သွားပြီအဲ့အဲ့ဒီလိုမျိုးလူငယ်တယောက်လိုပဲအရန်ကြမ်းမာလာရှုမသူပါလာတယ်သူစားရတာသူမခံနိုင်တော့တောက်ချောက်စားအဲ့ဒါပြီးလဲပြီးရောဟွာပြီးရခေါ်လို့ကျွန်တော်ဟွာပြီးမှာဆက်ပြီးတော့ကျန်းတာဆက်တင်ဟွာပြီးရောက်တော့ဟွာဆန်ပြုတ်အာသူတို့ရိုးရပြီးတဲ့အခါမှာမနှက်ပြန်မှာဆရာတို့ရောက်တုံးရောက်ခိုက်ဟွာရိုးရထမင်းစပွဲဝိုင်းထမင်းဝိုင်းထဲမှာဒီလိုဝိုင်းထဲမှာလူ6 9ယောက်ကျွန်တော်တို့အဖွဲ့ထိုင်ရထိုင်ပြီးရင်ထမင်းပုံဝါတပုံဒီဘက်မှာခောက်ဆွဲရတပုံဒီဘက်ကကြာစံတပုံနော်အဲ့တော့မှာကြက်သားတပွဲဒီဘက်ကဟာငါးအမဲသားတွေပါအစုံမဲ့ပုံထားတာပြီးရင်အမအရွက်တွေရောဘာတွေရောအစုံပြီးတော့အပန်းသီးတွေရောနတ်နတ်သီးတွေရောအကုန်ပုံထားတာအဲ့ဒါဟာတာဘယ်လိုစားရမလဲမဟုတ်လားအကုန်စားရမှာလေဆရာတို့ဟာကျွန်တော်လည်းမခံနိုင်ဘူးထင်တယ်ဒီလောက်ကတော့နော်မရတော့ဘူးထင်တယ်မဟုတ်ဘူးလေဆရာတို့မကုန်မချင်းထားလို့မရဘူးလေအထဝိုင်းသူကယဉ်ကျေးမှုမရှိဘောနော်ဟာဟာဒါဆိုတော့အကုန်ဖြူအောင်တော့အမဟိုဆရာဒေးဗစ်လာချင်းနေအမြဲတမ်းရေးပေးတယ်ကိုရဲဝင်ထူဆိုတာလေကျွန်တော်ရမ်းခင်တယ်သူလည်းရောက်လာသူ့ကျွန်တော်လမ်းခေါ်တော့သူလည်းရောက်တော့ဟာဆရာမနေတဲ့ကြီးကျက်လောက်အောင်
မိုးတွေတော့မထအောင်ဆိုဆရာချတာချတာနော်အဖြိုးတော့ပဲကိုလည်းမရတော့မနိုင်တော့နော်အဲ့ဆရာဝင်းမင်းနဲ့သူလှုပ်တော့လှုပ်တာပဲမရတော့နောက်တော့ဘာဖြစ်လဲဆိုညလည်းကြောက်အောင်နောက်နေ့မနက်လည်းကြောက်အောင်ဆရာဝင်းမင်းဒရစ်ချိတ်လိုက်တကားမမဖြားတဲ့ဆရာတကားမစေးမကူရတဲ့ဆရာစေးမထိုးရတဲ့ဆရာဟောစားပါများတော့လေနော်ဟောဒရစ်ချိတ်လိုက်ရတယ်ဩကျွန်တော်ထင်တာအားပြတ်တဲ့သူနော်အစားတော့မစားနိုင်တဲ့သူပဲဒရစ်ချိတ်ရတယ်ထင်တာစားရလွန်းလို့လေဟိုဒရစ်ချိတ်ရတာလေရှိပြန်ဩဗျကျွန်တော်ဒီစင်ကူရတော့လေစားတယ်ဗျမနေ့ကလည်းအမဒူရင်သီးရောတငင်းသီးရောသုံးနေတာဆရာဘုတ်ကပြောတယ်ဆူတောင်းရင်းနဲ့သူပါပြောဆိုတော့ဘုရားသခင်နဲ့ကြီးစီတော့ပြီပြီမသေးဘူးမစားပါနဲ့ကြီးစီတော့အများလုံးလို့ပြီပြီသေးတော့တဲ့အနေထားရှိတယ်နော်အော်ဒါပေမဲ့စင်ကာပူနိုင်ငံမှာကြီးစီတော့ချီးမွမ်းစရာတခုကဘယ်တော့တော့လမ်းလျှောက်ရလဲဗျနော်ကျွန်တော်ရန်ကုန်မှာနေတော့တိတ်လမ်းမလျှောက်ဘူးနော်အိမ်ကနေကားစီးလိုက်အားဖျားရောက်လိုက်ဝင်ကားပြန်စီးလိုက်အားအဆင်ပြေတယ်ဒီမှာရောက်လိုက်ရောက် MRTC ဖို့လမ်းလျှောက်ပြောင်းဟာစားဖို့တော့လမ်းလျှောက်ပြောင်းနော်အတကားလေးလမ်းပျောက်တော့ပိုဆိုးရတာနော်ကျွန်တော်လည်းတော်သားမြို့တက်ပေါ့ဗျာအဲ့ဒီပုံစံဖြစ်တာနော်လမ်းရှော့သွားလားမေဩဒါမဲ့ကျေးဇူးတော်ပါပဲကျွေးတဲ့အစာနဲ့လမ်းလျှောက်တဲ့နှုံနဲ့ဆိုတော့ဒရစ်ချိတ်စရာမလိုတော့ဘူးနော်နည်းနည်းအစင်ပြေတာပေါ့နော်အဲ့တော့ဖခင်ကျေးဇူးတော်ချီးမွမ်းတယ်ကျွန်တော်တို့ဩတကားတည်းမှာကျွန်တော်အစင်ထင်တာကအချိန်လေးတွေကောင်းတဲ့နေရာအားလုံးအစင်ပြေတဲ့နေရာမှာဒါအစင်ပြေမယ်လို့ထင်တာမဟုတ်ဘူးနော်ရှောလမုန်မင်းကြီးကသူဘောသူဘာပြောလဲဆိုရင်ကျွန်တော်ဒေသနာကျမ်းမှာအဲ့တစ်ချက်တော့တွေ့ဒေသနာကျမ်းခန်းကြီး2အပိုင်းငယ်18မှာဒေသနာကျမ်းခန်းကြီး2အပိုင်းငယ်18မှာထို့ကြောင့်အသက်ရှင်ခြင်းကိုငါညီးငွေ၏နေအောင်မှပြုသောအမှုသည်ငါ၌ခက်ခဲ၏အလုံးစုံတို့သည်အနတ္တမှုလေကိုကြက်စားသောအမှုဖြစ်ကြ၏ရှောလုံးမင်းကြီးကဘာပြောလဲဆိုတော့အသက်ရှင်ရခြင်းကိုတဲ့ငါညင်းငွေတယ်ဟာကျွန်စဉ်းစားတော့ရှောလုံးမုံကဘာလို့အသက်ရှင်ရခြင်းကိုညင်းငွေတာလဲသူ့လောက်အဆင်ပြေတာဟာသူပဲရှိတယ်တော့ကဘာမှာဘသူမှလူတရဆိုတဲ့ဘဝကမပိုင်ဆိုင်ရပါဘူးပတ်စံချမ်းသာကောင်းချမ်းသာမယ်ဘီလီယံနာမီလီယံနာဖြစ်ကောင်းဖြစ်မယ်ဒါပေမဲ့တခုခုလုံနေတယ်သူ့တတမှာသူ့မှာအောင်မြင်ကြောက်ကြမှုရှိခြင်းမှာရှိမယ်အာနာရှိခြင်းမှာရှိမယ်သူ့မှာယာရုရှိခြင်းမှာရှိမယ်ယာဒူအာနာောစီးစိန်ရောလောကရဲ့လူတရပညာရောအားလုံးပြည့်ပြည့်စုံတဲ့သူဆိုတာရှောလမုန်တယောက်ပဲရှိရဲ့။ဒါကျမ်းစာထဲမှာသူ့တိုင်းပြည်မှာပညာရှိအမတ်တွေသူ့တော့ပညာမရှိဘူး။သူကနံပါတ်1ပဲပညာရမှာ။ဘာလို့ဘုရားသခင်ကိုယ်တိုင်ပေးထားတဲ့ဉာဏ်ပညာကိုရထားတာ။ပညာရမှာလဲနံပါတ်1စီးစိန်ချမ်းသာမှုပြောအောင်မလား။ဟာသူ့တော့စီးစိန်ချမ်းသာတာသူပဲရှိတယ်။ရွှေနဲ့ဘိမှန်တော်ယူဆောက်တာ။နန်းတော်ယူလေကြီးမားစွာတိဆောက်ထားတာရှောလမုန်ခင်မှာအာနာပြောမလား तू ကရှင်ပြင်ဒါ तू အာနာနံပါတ်1ပဲရှင်ပြင်ဖြစ်အောင်မကအောင်အခြားသောတိုင်းနိုင်ငံကလူတွေက तू နဲ့စစ်ဖြစ်မှာဆိုလို့သူ့ကိုလာပြီးတော့မိသားရလာဖွဲ့ရလက်ဆောင်တွေလာပေးရအမအာနာရမှာလဲနံပါတ်1လက်ဆောင်တွေလာပေးတဲ့အထဲမှာပစ္စည်းပဲမဟုတ်ဘာပါပါလဲဆိုတော့အမျိုးသမီးပါပါတယ်အဲတော့ तू မင်းသမီးတွေလာပြီးတော့ तू လည်းမယူတော့လည်းမရအောင်လေနော်ဒါအာနာနာနဲ့ယူလိုက်တာတထောင်ဖြစ်သွားတယ်တကယ်တော့တရားဝင်က900ပါနော်ဟိုမောင်မမိတန်300ဆိုတော့အလုံးပေါင်းတထောင်ဖြစ်သွားသူပြောတယ်ငါလောက်တဲ့ကာမဂုဏ်စီးစိန်ကိုခံစားတဲ့နေရာမှာဘယ်သူမှငါလောက်မခံစားရအောင်လင်ကိစ္စအပျော်ပါမူရစေဝါစပည့်တောင်းမလားသူပျော်ခြင်းကကြည်တဲ့တွေဘာလို့ခိုင်းမလဲခါခိုင်းမယ်ဒီလောကရဲ့အပျော်မှန်သမျှပါလုံးရင်ပြောစရာကောင်းလဲမွေးစီဝါသုံးရင်ပြောစရာကောင်းမလားမကောင်းတဲ့ဟာလုံးရင်ပြောစရာကောင်းမလား तू အကုန်လုပ်တာတဲ့တဲ့ကြောင့်ဒေသနာကျမ်းမှာ तू ပါပြောလဲဆိုတော့ငါမျက်စိအခန်းကြီးနေ့အပိုင်ငယ်30မှာငါမျက်စိတက်မှတ်လိုခြင်းသောအရာတစ်စုံတစ်ခုကိုများငါမငင်းပါဘူးတဲ့ငါစိတ်ရှင်လန်းစရာတစ်စုံတစ်ခုကိုများငါမပေ့ဘူးတဲ့ငါစူးစမ်းသမျှတို့၌ဝမ်းမြောက်လျက်ရှိ၍စူးစမ်းခြင်းအကျိုးကိုခံရတယ် तू လုံးသမျှအရာတိုင်းမှာပျော်မယ်ဆိုတဲ့အရာမှန်သမျှ तू ပါလို့လဲအားလုံး तू လုပ်တယ်ဒါကြောင့်မို့လောကစည်းစိမ်ကိုခံစားတဲ့နေရာမှာလဲနံပါတ်1ပဲဗျသူ့လောက်ဘယ်သူမှလောကစည်းစိမ်ကိုမခံစားရအောင်ဒီလောက်အားလုံးပြည့်ပြည့်စုံတဲ့သူအာနာမှာလဲနံပါတ်1စည်းစိမ်မှာလဲနံပါတ်1ပညာလဲနံပါတ်1လောကစည်းစိမ်ကိုခံစားတဲ့နေရာမှာလဲနံပါတ်1ဘဝကြီးကလိုတရဖြစ်နေပါလျက်နဲ့
အသက်ရှင်ခြင်းကိုငါနှီးငွေတယ်အသက်ရှင်ရတာပြောစရာမကောင်းဟာတလောက်ပြီးပြည့်စုံတော့ဘာလို့ပြောစရာမကောင်းတာလဲတချို့ကဘာမှမရှိလို့အကျွေးတွေများလို့တော့ပျက်စင်းရဲလို့ဒုက္ခရောက်လို့သိကျင်တယ်လို့ပြောတဲ့သူတွေရှိပါတယ်ရှောလုံးမင်းကြီးကတော့အားလုံးပြီးပြည့်စုံတဲ့အတွက်ကြောင့်အားငါသိကျင်တယ်နော်ဟာဟာကျောင်းသားတော့တွေ့တယ်အဲ့ဒီအကြောင်းကိုကျွန်တော်အဲ့လာရှိုးရောက်မှသဘောပေါက်သွားတယ်ဩလူတွေကမစားရမှဒုက္ခမဟုတ်စားရတာလေဒုက္ခပဲဟာနော်လူဘဝဆိုတာဘလုံးမှကျင်းတဲ့ရောင်ရဲမှုမရှိနိုင်နောက်မနေ့ကဆရာမတင်သွားတယ်ကိုယ့်ရဲ့ဘဝကိုယ့်ရဲ့လက်ရှိအခြေအနေကိုယ့်ဖျားပေးထားတဲ့အရာကိုကျင်းရပါဟာဒါမှန်တယ်ဗျကျွန်တော်လည်းငကိုတော့ကိုယ့်ဘဝကိုမကျင်းတော့ဘုရားသခင်ဘာလို့ကျွန်တော်လည်းနဲ့အသားဖြူအောင်ဖန်ဆင်းပေးလဲ။နော်။နော်တခါတည်းမှာအကိုကိုကိုအမကျင်းနဲ့နဲ့ဘုရားသခင်ဘာလို့ငငယ်တော့ကျွန်တော်ကြောင်းကောင်းကောင်းမတက်ရတာလဲ။နော်ကျွန်တော်ဟိုးအတော်စီမှာကြောင်းသွားတက်ရတယ်။အမေဖေကြောင်းမထားနိုင်။အတော်စီမှာကြံတိုက်အိမ်ပေါ်ပေါ့ဗျာ။အိမ်ပေါ်သွားလောက်ပြီးတော့ကြံတိုက်အဝိရှောပကံစီထမင်းချက်နော်ကျွန်တော်ငါးတန်းချောက်တန်းနှစ်နဲ့ထမင်းကောင်းကောင်းချက်တက်တယ်။အိမ်တော့ဟိုပေါင်းအုပ်လေးပဲမပေါ်သေးဘူးဒီလိုရေငှက်ချက်ရတာ။ထမင်းကိုကြည့်နော်အတော်ကထမင်းပြော့သိစိတ်ဆိုတာအာစူရင်တော့တနေကုန်တနေကုန်ပြီးနောက်တနေပါထပ်စူသေးတာဟာမခံနိုင်နားလုံးဝမခံနိုင်နော်အဲ့တော့ကျွန်တော်ထမင်းမပြော့အောင်ဂယူဆိုင်ရဂယူဆိုင်နေမှာအဲ့ထမင်းကပြော့ပြအောင်ပြော့တာအဲ့ဒါဆိုစူပြီးတလောက်ဖြစ်တာလုံးဝမပြော့စရာဘူးဒီတစ်ခေါက်ကျွန်တော်သေချာကြည့်တာအဲ့ထမင်းကိုလေ2မိနစ်တစ်ခါ2မိနစ်တစ်ခါလောက်ကျွန်တော်ကြည့်ကြည့်ရကြာလာတော့ထမင်းကလေမပြောလည်းမပြောဘူးမာလည်းမမာဘူးမနဲ့တော့စားလို့မရတော့အဲ့ဒါဝက်စာကျူးလိုက်ရတယ်နော်အဲ့ဒါပိုစုကန်ဟာအဲ့အတော်ကြီးမှာကျွန်တော်နေရတာနော်အတော်ကြီးမှာနေတော့ကြမ်းတိုက်ရကျွန်တော်ကဘုရားသခင်ဆုတောင်းဘုရားသခင်မိုးမလဲမစင်းနဲ့ဘာလို့မနဲ့မိုးလင်းတာလဲအတော်ကြမ်းတိုက်ခိုင်းပြီဟာကြမ်းတိုက်တော့အဝဲရေဆိုနဲ့တိုက်အချောင်းနဲ့တိုက်ပြီးရင်ဟိုဂျီနန်စီနဲ့တိုက်အုံးကုန်နဲ့တိုက်အတော်ကဘာပြောလဲဆိုတော့ကြမ်းတိုက်တဲ့ဆိုတဲ့ကိုမျက်နာကိုပြန်မြင်အောင်တိုက်ရတယ်ဟာနော်သူတို့ဟို AR time မှာနေတော့ laptop ဘက်မှာပြင်အောင်အင်းကြီးတွေပေါ့ပြောင်းနေရမယ်သွားတာမျိုးကျွန်တော်ပြောကြမ်းတိုက်ရင်ကိုမျက်နှာကိုပြန်မြင်အောင်တိုက်ဆိုတော့မှန်မိုက်ခင်းထားလိုက်တော့ပေါ့နော်ဘာလို့ဒီပြင်များလိုက်ခင်းထားသေးလဲပေါ့နော်အဲကျွန်တော်ပြောတယ်တကယ်တော့အပြင်းနဲ့မပြောရဘူးစိတ်ထဲကနေပြောတာနော်အဲ့တော့ကြောက်တယ်ပြီးတော့ तू ကကျွန်တော်အဲ့အတော်စီမှာနေတော့အမုန်းဆုံးအလုပ်တစ်ခုရှိတယ်အဲ့ဒါအဲ့အတော်တတ်နေရတယ်လို့ကျွန်တော်အခုမှနည်းနည်းဟုတ်လားလားငါကတော့ပိန်ညောင်လေးနော်ပိန်ပိန်လေးကြောင်ကြောင်သားဘုရားပို့ဆိုးပေါ့အဲ့ဒီတော့ခောက်ခောက်ဝသူ့ပေါင်တလုံးလုံးကအစီတွေပဲနော်ဟာအဲ့ဒါတက်နေဆိုနင်းတာပေါ့အာ तू ကထမင်းစားပြီးဝတ်သားအရင်ကြိုက်တာဝတ်သားစားပြီးတော့အဲ့ဒါအစီတက်ပြီးဆို तू ကအကောင်းကောင်းဟောက်ပြီးအောက်ကနေခလောခလောဆို तू ကအိပ်ပြီးကျွန်တော်အပေါ်တက်နေတာကြာလာတော့ညောင်းတာပေါ့ဗျာ तू ကအိပ်ပြောစိန်ကိုကဒီမှာ तू တော့ချက်တော့တော့ညောင်းနေပြီအဲ့ဒါကြောင်သားသားလေးဆင်းသွားတာဒါမဲ့သူသိတယ်ဟေးဘာလုပ်လဲဟာပြန်တက်ရတယ်ဟာအဲ့တော့တနားလည်းမပြီးနှစ်နာရီလည်းမပြီးသုံးနာရီလည်းမပြီးညနေ၄နာရီစီဟာကျွန်တော်ငိုချင်တာလေအဲ့တော့ဟာသူများရင်မှာနေရတာဟာသူများထမင်းကျွေးတဲ့အချိန်မှာထမင်းစားသူများမကျွေးရင်မစားဘူးကြာတော့ကျွန်တော်အဆိုင်ရောက်ကဖြစ်ရောဟာအဲ့ဒီလိုဘဝကိုရုံးကကျွန်တော်ဖျားသိရင်ဘာလဲကိုဘဝကိုမကျင်တော့သူများလည်းကြောင်းကောင်းကောင်းတက်ကျွန်တော်ကြာတော့ဒီလိုသူများရင်မှာသွားနေပြီးတော့ချူချူတက်တဲ့နဲ့ကြောင်းနေရတယ်အခုမှနားလဲဘုရားသခင်ကျွန်တော်ဟိုးအောက်ခြေမှာလေးတင်ထားပေးတယ်လူတိုင်းကိုစာနာတက်အောင်အဲ့ဒီအခြေအနေတော့မဖြတ်သန်းဘူးဆိုရင်ကျွန်တော်လူတိုင်းကိုမစာနာတက်တော့ကိုကြီးမစာတက်အောင်လူဆိုတော့ကိုခံစားရမှသူများကိုဘာလို့လဲဟာစာနာတက်ပေးတာလူတိုင်းနဲ့ပေါင်းလို့ရသွားတယ်ဟိုးတရောင်းသားနဲ့လည်းပေါင်းလို့ရသွားတယ်ဟိုးတထင်းနဲ့လည်းပေါင်းလို့အဆင်ပြေသွားတယ်အော်ဘုရားသခင်အဲ့ဒါမှအခြေခံကိုကျွန်တော်ကိုဘာလို့လာလဲလို့ပေးတင်ပေးတာအော်ကြုံတွေ့ရတဲ့အခြေအနေတွေအားလုံးကဘုရားသခင်ကျွန်တော်ရဲ့အကျိုးတော်ပဲနောက်တစ်ယောက်မို့ယုံကြည်သူအတွက်ဘုရားသခင်ကကောင်းတဲ့အခြေအနေဖြစ်တယ်လို့ဆိုတဲ့အခြေအနေကအားလုံးကျွန်တော်အကျိုးတက်ပဲ COVID-19 ကလည်းကျွန်တော်အကျိုးတက်ပဲ COVID တာမဖြစ်ဘူးဆိုရင်9မိနစ်စာတည်တင်တာလည်းဖြစ်လာမှာမဟုတ်ဘူးเนาะအော်ကျွန်တော်ခန့်တရားမဟုတ်ဘူးဗျ online မှာလေကျွန်တော်ကလွေတလုံးနဲ့ကျန်းဆောင်တုံးနဲ့ပိုးကင်မှာဆရာမန်းဆိုင်မန်ဆိုတာရှိတယ်အဲ့ဆရာနဲ့ကျွန်တော်နေတကာလိုက်ပြီးတော့ကျန်းစာလိုက်တင်တာကျွန်တော်ကျန်းစာတင်ရတာအရန်ဝါသနာပါတယ်ဗျเนาะကျန်းစာတင်နှုတ်ကပတ်တော်လေးကျွန်တော်အဲ့ဆရာ Patrick တို့အဲ့ online ဆရာတွေပေါ့ဆရာ David လာတော့လည်းပါတယ်ဆရာ Patrick တို့ဆရာဦးတို့မအောင်ထုံးလို့ဆိုကျွန်တော်ဆောက်ထဲမှာမှတ်ထားတာနော်အာသူတို့ဟောတဲ့ဟာလေဘမဟောဆိုဘမဟောမှမရှိဘူးနော်ဒါပေမဲ့ကိုယ့်ကိုရှောက်ပြီးအကျမ်းသာလိလာအောင်ကျွန်တော်မှတ်တာဒါပေမဲ့အချိန်တန်တဲ့ခါမှာဘုရားသခင်အကောင်းဆုံးပြင်ဆင်ပေးတယ်အဲ့ဒီကိုဗစ်ကာလလေရောက်တော့ကျွန်တော်ကျမ်းသာလည်းမသင်ရတော့ဘူးအသင်းတော်ကြီးလည်းပိတ်သွားပြီကိုယ့်အသင်းတော်တော်ကိုဘုရားရှိခိုးလို့မရတော့ဘူးပြီးတော့အိမ်နေလည်းသွားလို့မရတော့အားလုံးလော့ဒေါင်းဆိုတော့ဟာ
သွားပြီ stay at home အိမ်မှာပဲနေဆိုတော့အဲ့ဒီမှာကျွန်တော်ဘုရားဆုတောင်းတာဘုရားသခင်လို့ကျွန်တော်ဘာလုပ်အောင်မလဲအိမ်ဒီလည်းမသွားတော့အမှဘုရားသခင်ကျွန်တော်နှိုးစော်တယ် online မှာတရားဟောခြင်းအတူလေးတွေလုပ်ဖို့အဲ့ဒါဝိဝိညာဉ်နဲ့ဘုရားသခင်ကစကားပြောတာအတွင်းဝိညာဉ်နဲ့ဟာအတူလေးလုပ်ဖို့ဆိုတော့ကျွန်တော် online မကြွအောင်ဗျနော်အဲ့ဒီလက်တော်တွေဘာတွေကျွန်တော်ဘာတစ်ခုမှမသုံးတတ်ဘူးဘုရားသခင်ကျွန်တော်ဘာမလုပ်တတ်ဘူးလို့မိုးရှိတာနဲ့လုပ်တယ်ဘုရားသခင်ကျွန်တော်ဖုန်းလေးမီဖုန်းလေးရှိတယ်တေဖုန်းလေးအေးအေးဖုန်းနဲ့ကျွန်တော်ချနော်အဲ့ဘာမလုပ်ဘူးကျွန်တော်အဲ့ဒါသူများတွေအိပ်ပြီးညဘက်အိပ်ပြီးဆိုကျွန်တော်အဲ့ဒါအတန်သွင်းပြီဘာလို့ညဘက်မှာအတန်မသွင်းလို့မရအောင်နေ့ကင်းဘက်အတန်သွင်းရင်ကျွန်တော်တို့ရက်ွက်ထဲမှာဆိုရင်အုံစင်းရင်ချိုချိုလေးဆိုတော့အဲ့အဲ့ကောင်ဖြတ်သွားပြန်ခဏနေဘုရားသခင်ကျေးဇူးတော်ချီးမွမ်းမှဒါတော့ရှိသေးတယ်ဟောမှာတန်ဝရကြီးဝရဟာလာပြန်အောင်နောက်တရအောင်နော်ဘလုံးပါစင်ပြနောက်တစ်ခေါက်ထပ်သိမ်းမယ်ဆိုဟင်းရဆုံရမယ်ဟင်းရဆုံတာပြီးပါလေရောဟာအဲ့ဒါကျွန်တော်ဘယ်အချိန်မှတန်သွင်းသူများတွေအိတ်အိတ်တဲ့အချိန်မှတန်သွင်းတယ်တချို့တည်းကျွန်တော်အရင်ထင်ကြီးတာဟာဆရာဘာမိုက်တွေသုံးလဲအသင်ကြီးတယ်နော်တဲ့ဘာမိုက်မှမသုံးမိုက်လည်းမရှိဘူးနော်ဟာဆရာလက်တော်တွေပါမသုံးလားအသင်ကြီးအောင်ဘာအဖက်တွေပါဘာမလုပ်တတ်ဘူးလို့နော်ဘာမလုပ်တတ်လုပ်တတ်တာအဲ့ဒီဗီဒီယို slide show ဆိုတဲ့application တကူရှိတယ်အခုဟိုဒီ play store မှာပြန်ရှာအဲ့ကောင်မရှိတော့ဘူးနော်ဘာလို့တော်တော်ဒိတ်အောက်သွားပြီနော်အဲ့ဒီဟာကျွန်တော်ဟိုးအစတည်းကကျွန်တော်အဲ့ဒါလေးတုံးတော့သူများတွေကျွန်တော်မိတ်ဆက်ပဲဆရာကခိုင်မာစတာတုံးပါလားအဲ့ဒါဘာဘောတော့အဲ့နည်းနည်းကောင်းတဲ့ဟာလေးမိတ်ဆက်ပြီလေဟာဂျေစုတင်တယ်လို့ကျွန်တော်ဘာမှမတုံးတော့ဘူးလို့နော်တကယ်မလုပ်တတ်တာလို့လုပ်တတ်တဲ့ဟာလေးနဲ့အဆင်ပြေတယ်ဟာဘူးတွေကျွန်တော်ဆင်ထားပြီအဲ့ဘူးပေါ်မှာဖုန်းလေးကိုတင်ထားပြီးတော့ USB ကနောက်လေးမှာကျွန်တော်အတန်သွင်းတယ်ဟာအဆင်ပြေတာပဲအဲ့တော့ဖရားမှုတော်တော်လေးဟာဟိုအားတွေရှိမှဒီအားတွေရှိမှမဟုတ်ပါဘူးရှိတဲ့အရာလေးနဲ့ဖရားလုပ်လို့တယ်အဓိကနှလုံးသားပဲဗျဖရားတို့ဆက်ကတ်ခြင်းနဲ့နှလုံးသားလေးပဲကျွန်တော်ကဖရားသခင်တို့ဖရားခင်ကျွန်တော်ကျမ်းစာသင်ခြင်းနဲ့ဘုမာသင်ရမလားအမှုတော်ဆောင်ခြင်းနဲ့ဘုမာဆောင်အောင်ဘုမာဆောင်လို့မရတော့လေသူများအိမ်အောင်သွားလဲလို့မရတော့ကိုဗစ်ကာလဆိုအဲ့ဒီ9မိနစ်ဆက်တည်တာဖြစ်လာတယ်အောင်စရာသိကောင်းပါလားတကယ်တော့ကြီးကြီးမားမားမဟုတ်ပါဘူးအသေးမွှဲလေးပါဖရားလုပ်တဲ့အရာတွေကဖရားသခင်ကြီးမားတဲ့ကိစ္စတွေဆိုဘာလို့ဆိုအသေးမွှဲလေးနဲ့ပဲလုပ်တယ်တခါတည်းကကျွန်တော်အများကြီးရှိမှအဆင်ပြေမယ်ထင်တာတကယ်တော့မဟုတ်ပါဘူးဘုရားသခင်ဘုံ၅လုံးနဲ့၅နှစ်ကောင်အပြင်လူ၅တောင်ကိုကျွေးမွေးခဲ့တဲ့ဘုရားခင်ဖြစ်တယ်မုတ်ဆိုးမရဲ့ဒင်ကနှစ်ပြားကိုအတိမတ်ပြုတ်ပြီးတော့ချီးမွမ်းခဲ့တဲ့ဘုရားဖြစ်တယ်အင်မတန်ကြီးမားတဲ့ပင်လယ်ကိုအေရုံပင်လယ်ကိုလန်ဒန်တည်တည်မွမွလေးနဲ့ပဲနှစ်ချမ်းကွဲစီတယ်ဘုရားဖြစ်တယ်အင်မတန်ကြီးမားတဲ့လူတကာကြောက်ရတဲ့ဂေါလျက်ကြီးကိုကြောက်ခဲလေးတစ်လုံးနဲ့အနိုင်ရစေတယ်ဘုရားသခင်ဖြစ်တယ်။အဲကြောင့်သင်မှာသူများလို့ရေချင်းမရှိလို့ဘာမှစိတ်တကြစရာမရှိပါဘူး။ကျွန်တော်ဘာမှမရှိဘူး။အင်္ဂလိပ်စာလည်းဘာမှမတတ်ဘူး။နော်ကျွန်တော်ဘာမှမရှိဘူး။တကယ်အဲ့ဖုန်းလေးနဲ့ပဲဘုရားသခင်ကတကဘာလုံးပြန့်နှံ့သွားပြီးတော့လူတိုင်းခွန်အားရ။ဟိုးဩစတြေးလျလူတွေအမေရိကလူတွေကလေကျွန်တော်အသင်းသားတွေကိုပြန်ပို့ပေးတယ်။နော်နားထောင်ကြီးတဲ့အိတ်စီရတဲ့ခွန်အားရ။ကျွန်တော်အသင်းသားတွေကြည့်တာဟာဒါဆရာမျက်နေဆိုတာငါတို့အသင်းတော်ပဲသူတို့နားမထောင်ဘူးဟိုးနိုင်ငံညာလူကမြန်မာနိုင်ငံလူကိုပြန်ပို့ပြန်နှိုးဆိုတော့အော်အောဆရာသိကောင်းတယ်ဖခင်သခင်ကလေအချင်းချင်းနှိုးဆော်ခိုင်းတယ်နော်ကျွန်တောက share ပေးပါဘာလုပ်ပြီးဘာတခုမှမပြောဘူးနော်သူကသူဟာမနက်တိုင်းအကြောင်း90 100 share ပေးလို့ပုံမှန်ရှိတယ်ဗျဟောအဲ့ဒါဖခင်မမလုံရင်ဘယ်သူလုံမလဲကျွန်တော်ဘာမှမဟုတ်ကျွန်တော်ခြားတိတ်လူငယ်လေးပါကျွန်တော်ထက်တရားဟောကောင်းတဲ့ဆရာတွေကျွန်တော်ထက်ဘွဲ့ဒီဂရီတွေအများကြီးရတဲ့သူတွေအများကြီးရှိပါนี่ปัญญานี่อายไอ้ตอลูอายชื่อดันพญาทะกินอ่ะไอ้แท้อ่ะ9มินิสาเจตนาโอ้อต้องปิゅเกเรหลูริอายเปียงเล่เดเนาะจ้องเตียวเจ้าโกเอจีแลน้าท่องเดอังกฤษกันแลน้าท่องเดอาร์ซีแลน้าท่องเดอฉาโดบาตาวินญีโกริแลน้าท่องเดฮะอั้นอ้อเสียกองเดอันน่ะริอ่ะดิฉาโดตูริน้าท่องอยู่เปียงเนาะจ้องเบน้ามาซื้อยดิปีดาซุตุซุชื่อตูอ่ะมันน่ะมุนเล่ซอไอ้อาชีมาญาวมุนชื่อดิอเมยน่ะอมวยแดนตอๆท้วนจ้องฉี่เนาะอมวยแดนท้วนปิญญาบะตูพญาสายกကျွန်တော်အိမ်ဆောက်တော့အိမ်ပတ်မှာငှားနေတော့ကျွန်တော်ငါးမိနစ်စာတွင်းတော့သူဟိုဘက်နေကြားနေရအဲ့အတန်သွင်းလေသူကတက်တက်လေးနားထောင်နေတာကျွန်တော်မသိနောက်မှပြန်ပြောတာကျွန်တော်အတန်သွင်းပြီဆိုသူကနားထောင်ပြီအဲဟိုဘက်ခန်းနေရတယ်သူကနားထောင်တနေ့ကျတော့ကျွန်တော်အိမ်သူ့သားရောက်လာဟာဆရာလေအဲ့ဘာလဲလို့ကျွန်တော်နှစ်ချင်းခံကျင်လို့ဆရာခရိယန်ဘာသာလဲဝင်မယ်ဟာဘလို့ဖြစ်တာလဲမင်းငါလည်းတရားမဟုတ်ပါသေးဘာမှမပြောမဟုတ်တဲ့ဆရာအဲ့ဆရာတို့ဒီကိုရောက်လာတယ်ကျွန်တော်ကြည့်နေတာဆရာတို့ကြည့်တာငြင်းချမ်းတယ်ဆရာတို့အသက်တာဘာအသက်တာကြည့်လိုက်တဲ့နယ်သိတာလေတဲ့ငိမ့်ညမ်းတယ်ငိမ့်တဲ့ချင်းရှိတယ်ငိမ့်ချမ်းတယ်သူပြောတော့ဩအေးချမ်းတယ်ဗောနသူကငိမ့်တဲ့ချင်းတော့မပြောတော့အေးချမ်းတယ်တဲ့ဆရာတတ်တာကြည့်ဟာဘလို့ဖြစ်လို့တခင်ရှုပ်သိလို့လားလို့ဒီခရိယန်ဘာသာလည်းဝင်ပဲနှစ်ချင်းခံပဲဆိုတော့ဟာသိတယ်တဲ့ဆရာဟိုဘက်ကတရားဟောတယ်ကျွန်တော်နေ့တိုင်းနားထောင်နေတာတဲ့ကျွန်တော်ညီတယောက်ကိုပြောပြီးတော့ तू အိမ်9မိနစ်ဆရာတင်တာတွေကိုလေနေ့တိုင်းနေ့တိုင်းနားထောင်ခိုးပြီးတော့နားထောင်တူနားထောင်တော့သူ့အမေကနားထောင်နေတယ်
သူ့မိဘပြောင်းလဲသွားတာအဲ့တို့တောင်းမိနေအောင်သိမကြငင်ရပါအဲ့ဝမ်းမြောက်ပွဲအတင်းတော့မနေချင်းခံအာနေချင်းခံတော့သူ့မိသားစုဟာနင်းတော့ရဲခရိယန်အတိုင်းဝမ်းလည်းမရှိပဲသူ့မိဘတွေကဗုဒ္ဓဘာသာတွေအားလုံးဟာခရိယန်အတိုင်းဝမ်းလည်းမရှိပဲနဲ့ဘာလို့နေချင်းခံဘယ်ကနေသိတာဟောဦးတဲ့ဒီဆရာတဲ့အွန်လိုင်းကနေသူနားထောင်တာအဲ့ဒါသူ့ဖွာလုံးဝသဘောမတူနေချင်းခံမပြောတော့ကျောင်းတရားကြတဲ့ခုဖွင့်ပြလိုက်အဲလေဖွင့်လိုက်ဖွင့်ပြအာမဆိုးဘူးတဲ့ဒီဆရာတဲ့ငါတော်ခရိယန်ဖြစ်ရှင်လာပြီသူ့ဖွာပြောအေးတဲ့ခံပါလေရပါတယ်တဲ့သူ့ဖွာသဘောတူလိုက်တယ်အဲ့ဒီညောင်မေမှာသူအမွေးနဲ့တော့မထွန်းတော့ဖះစားလည်းမရွတ်တော့ဟာပြောင်းလဲသွားဗျာအကြည့်တော့ကျွန်တော်လည်းတရားမဟုတ်ကျွန်တော်လည်းဘာမှမလုပ်ကျွန်တော်ကြောက်ပြောင်းလဲတာမဟုတ်ပါဘူးအတိကဖះသခင်ပဲလှုပ်သွားတယ်အဲဟောစရာသိကောင်းတယ်ဖះလှုပ်တဲ့အလုပ်တွေရတယ်ဒါကြောင့်မို့ကျွန်တော်ဘုရားတက်တာတဲ့မှာဘာလို့လောကမှာအသက်ရှင်ရလဲဆိုရဲအသက်ရှင်ရခြင်းအတိတ်ပဲပေါ့ကျွန်တော်တို့ချမ်းသာဖို့ကြွယ်ဝဖို့ဟာလားလောကအရာတွေပိုင်ဆိုင်ဖို့အတွက်အသက်ရှင်နေရင်အားအဲ့ဒါအတိတ်ပဲမဲ့ခြင်းပဲရှင်လုံးမင်းကြီးအားလုံးပြည့်စုံတယ်နော်ဒါပေမဲ့အသက်ရှင်ခြင်းဘာလို့လဲကြီးငွေတယ်ဘာအတိတ်ပဲအောင်မရှိဘူးလောကအရာတွေအဲ့လိုပြောလို့မလို့ဘူးလို့မဆိုလို့ပါဘူးမနေ့ကဆရာမသင်တော်တယ်တောင်းနေပန်းတွေကိုတော့အဝိနဲ့ဖုံးလွှမ်းတဲ့ဖရာစာငတ်တွေကိုကျွေးမှုတဲ့ဖရာသင်လိုတဲ့ຢາတွေကိုဘုရားသခင်ကသိတယ်တဲ့အဲ့ဒါတွေကိုဘာလုပ်မလဲပေးမှာဖြစ်တယ်တဲ့ဒါကြောင့်ဘယ်သူစားတော့အန်ဒီဘယ်သူဝေးရအန်ဒီဟူပြီးတော့မစိုးရင်ပါနဲ့တဲ့အဲ့ဒါတွေကိုတဲ့သာသနာပလူသာသနာပလူဆိုတော့ဘုရားကိုမသိတဲ့သူတွေကရှာဖွေတတ်တယ်တဲ့ကျွန်တော်ကတော့ဘာကိုရှာမလဲဆိုတော့နိုင်ငံတော် ਨੇ ဖြောင်းမခြင်းကိုရှာပါဘုရားသခင်သင်လိုတဲ့ຢາတွေကိုထပ်ပြီးတော့ပေးမယ်ဒါကြောင့်လောကမှာသင်ဘာကိုရှာလဲဒါသက်ရေးကြီးပါတယ်ကျွန်တော်ကပတ်စံရှာပြီးတော့ပတ်စံနောက်လိုက်ပြီးတော့အသက်ရှင်လာလားအောင်မြင်ကြောက်ကြမှုတွေနောက်လိုက်ပြီးတော့အသက်ရှင်လာလားကျွန်တော်ကတရားဟောချက်လုပ်တဲ့ခါမှာဆရာဦးညွန်းလာကျွန်တော်ကဘာနောက်လဲဆိုတော့ဆရာမြန်နေတရားဟောချက်တွေအောင်မြင်မှာဗောတဲ့ရုပ်မှမပါတာဟုတ်တယ်သူကတော့ကျွန်တော်နောက်တယ်ဆရာဦးညွန်းလာသူကပြီးတော့ကျွန်တော်ပြန်ပြောတယ်မဟုတ်ပါဘူးတဲ့ရုပ်ပိုင်ပို့ပြီးတော့တော့အောင်မြင်မှာကျွန်တော်ကရုပ်မထည့်ဘူးဗျာဘာလို့မထည့်လဲဆိုတော့လူတွေကျွန်တော်ဆရာမြန်နေဆိုတော့ဘယ်သူမှမသိလဲဘာမှပြဿနာမရှိအကျွန်တော်ကျအေးစေးပဲတယောက်ထဲကျွန်တော်ကတယောက်ထဲနေရတာဟိုပူကြိုက်တယ်ဘယ်သူမှမသိလဲဘာမှပြဿနာမရှိအဓိကသခင်ရှုပ်သိဖို့ပဲဒါအရေးကြီးဆုံးပဲဖခင်သခင်ကိုသိပြီးတော့ထာဝရသက်ရမယ်ဖခင်သခင်နဲ့သွားတက်မယ်လောကမှာအတိတ်ပဲရှိစွာအသက်ရှင်တတ်မယ်ဆိုရင်ပြီးသွားပြီဒါကြောင့်မို့ကျွန်တော်လောကမှာလောကအရာတွေနောက်ကိုလိုက်နေသေးရတော့ဘဝကြီးကအတိတ်ပဲမဲ့နေမှာဖြစ်တယ်မနက်ကဆရာမသင်တဲ့အရာပေါ့နော်ကို့ဖခင်သခင်ပေးထားတဲ့နေရာရှိတယ်လူတိုင်းသင်ဥဆရာမဖြစ်နိုင်ပါဘူးလူတိုင်းကျန်းစာတင်တဲ့နေရာမှာမရှိနိုင်ပါဘူးလူတိုင်းက worship leader မဖြစ်နိုင်ဘူးเนาะလူတိုင်းကအရှိမထွက်ပြီးတော့ဥဆောင်တဲ့သူမဖြစ်နိုင်ပါဘူးအရှိမထွက်ဥဆောင်မှကျွန်တော်တို့လိုပလင်ပေါ်မှာတရားဟောမှဖခင်အမှုတော်ဆောင်တာမဟုတ်ပါဘူးသင်ရှိတဲ့နေရာမှာဖခင်ကအမှုတော်ဆောင်ဖို့ခွဲခန့်မှတ်သားထားတယ်ကျွန်တော်ထင်တာကတန်ရှင်းအလုံးနဲ့ manager အလုံးနဲ့ဆိုရင်ဟာတန်ရှင်းအလုံးကနေပါတယ်ဘုံဘုံသင်ဘုရားသင်ကျင့်တတ်လိုက်ပါဖခင်အဲ့နေရာမှာထားရင်အကောင်းဆုံးတန်ရှင်းလုပ်လိုက်ပကံစီးတဲ့နေရာမှာထိုင်ပြောင်းဆေးလိုက်ပေါ့ဘာမှပြဿနာမရှိပါဘူးနှိမ့်ကြတယ်လို့မခံရင်ငါအမြင့်ဆုံးသောဖခင်ရဲ့သားလို့ကိုယ့်ကိုယ်ကိုသိထားရင်သင်ဘာလုံးနေလဲဆိုတာမဆိုင်တော့သင်နှလုံးသားရေးကြည့်သွားအဲ့တော့မို့ကျွန်တော်တို့ကလောကမှာတက်ရှင်တဲ့ကမှာဘာလုံးနေလဲဆိုတာထက်ဘယ်နှလုံးသားဘယ်စိတ်နေသဘောထားနဲ့လှုပ်လဲဆိုတဲ့ညာကပိုရေးကြည့်အဲ့လိုခံယူတတ်သွားရင်လေကိုယ့်ကိုယ်မသိငယ်တော့ဘာလုံးနေဘယ်ဝင်ငွေဘလောက်ပဲရှိကြည့်ဘာနဲ့ပဲစားရစားငါတို့ကအမြင့်ဆုံးသောဖခင်ရဲ့သားသမီးအဲ့မှာကျွန်တော်ကျမ်းစာထဲမှာအဲ့ဒီဓမ္မရာဆိုရင်စတုထဆောင်ကခန်းကြီး9မှာအဲ့ဒီကြုံမာလေးကိုရန်သဘောကြနေမန်ရဲ့ကြုံမာလေးနေမန်ရဲ့သူ့ဖန်းခေါ်လာတာဟိုးတိုင်းပြန်မိဘနဲ့လည်းမနေရအောင်မောင်နှမကြီးလည်းရှင်မောင်နှမနဲ့လည်းမနေရတော့သူကကြုံလာဖြစ်တာအိမ်ပေါ်ပေါ့သူများအိမ်မှာသူများခိုင်းသမျှလှုပ်ရတာဒါပေမဲ့သူ့ဘဝကသူစိတ်မပြုတ်တော့အဲ့ဒီဖန်းခေါ်လာတဲ့နေမန်ကြီးကိုလည်းသူကအာဒါနေမန်ကြီးနူတဲ့ခါမှာလေတောင်းတောင်းလူစုပေါ်လို့ဖြစ်မယ်အေးနူပါစေလူမကားတော့နော်သေပါစေကောင်းတယ်ငါ့ကိုဖမ်းလာခြင်းဦးဖះသားသမီးကိုစော်ကားလာလေကျွန်တော်ဒီလိုရှိရနော်ကို့သူများစော်ကားလေအေးဖះသားသမီးစော်ကားလာနဲတော့နဲသေးတယ်နော်နေမင်းလူမကားလို့သေပါစေငါနဲ့မဆိုင်ဘူးဟာအဲ့ဒီကြုံမလဲအဲ့စိတ်သဘောမရှိဘူးနော်နေမင်းလူနာဆွဲတာ तू နဲ့မဆိုင်ဘူးလို့သဘောမထားဘူးသူ့ဖះသခင်နေမင်းအိမ်မှာပို့ထားတာအကြောင်းရှိတယ်ဒါကြောင့်နေမင်းကြီးကိုသူကဖះနဲ့မိတ်ဆက်ပေးတယ်ဤသူတွေအတိုင်းပြီးရောက်ပါစေတဲ့အဲ့ဒီမှာအသက်ရှင်တဲ့ဖခင်ရှိတယ်။ယောဂပျောက်စီရမယ်။ဟာ၊ तू အာမခံချက်ကြီးရလေ။ဆေးစရာတော့အဲ့လောက်ထိအာမမခံနိုင်ဘူး။နူနာယောဂဆိုတာကုရဏတ္တိဆေးမရှိဘူး။ဒါပေမဲ့ तू ကကျန်းစာအများကြီးမတတ်ပါဘူး။တင်းဥစရာမဟုတ်ပါဘူး။အမှုတော်ဆောင်မဟုတ်ပါဘူး။
။ तू ចမ်းသာတအုံးလုံးနားမလဲပါဘူး။ तू နားလဲတာပါလေ။ तू ဘုရားသက်ရှင်တယ်။အာမင်။ तू တွားလိုက်ပါတဲ့။ကျင်းသည်ပြောင်းမယ်တဲ့။ဟာအဲ့ဒီအာမခံချက်ကြီးနဲ့ तू ကပြောရဲတာ။ဟာနေမင်းနူတာ तू နဲ့ဘာမှမဆိုင်ဘူး။အနေသားကြီး။ဒါပေမဲ့ तू ကအဲ့ဒီနေရာမှာကျုံအလုပ်ကိုလုပ်နေရပါမယ်။ तू ဘဝက तू မသိငယ်ပါဘူး။ तू ကျင်းနဲ့ဆွာနဲ့အဲ့ဒီကျုံလုပ်ကိုအကောင်းဆုံးလုပ်ပြီးတော့နေမင်းကိုဘုရားနဲ့မိတ်ဆက်ပေး။အဲ့ဒီစီးရီးယားရှူရီအင်ပါယာတစ်ခုလုံးနေမန်ပြန်လာတဲ့ခါမှာယောဂပြောက်ပြီးပြန်လာတဲ့ခါနေမန်ပြောင်းနေသွားတယ်။ तू ဒီဖျားမဲ့ကိုယ်ွယ်တော့မယ်တဲ့။ပြန်လာတဲ့ခါလူတွေမေးကြမှာ။ဟာဘိုးကျော်ကြီးခမနူနာယောဂဘလို့ပြောက်သွားလဲ။အာဤတဲ့အတိုင်းပြပါ။အသက်ရှင်တဲ့ဖျားရှိတယ်။အဲ့ဒီဖျားကြောင့်ယောဂပြောက်သွားတာ။အင်ပါယာတစ်ခုလုံးဖျားသခင်ကိုတည်သွားရတယ်။အရင်မြက်ကဘုသူစီလာလဲဆိုတော့ဂျုံမာလေးရဲ့တပ်ပီခံချက်ကလာတယ်ဆိုတော့တွေ့ရ။ဒါကြောင့်သင်ပေါ်မှာရှိနေလဲဘာလို့လုံနေလဲ။တိမ်ငယ်တယ်ဗာ။ဒါတွေခေါင်းနဲ့ထည့်စရာမလိုဘူး။အဓိကဖျားသခင်ကိုထားတဲ့နေရာမှာကိုပေးထားတဲ့အရေးချင်းကိုပေးထားတဲ့ရုပ်ရည်ကိုပေးထားတဲ့အတက်ပညာကိုကျေနှက်စွာနဲ့ဖျားသခင်တို့အသုံးပြုလိုက်ပါဖျားသခင်ကကြုံမာလေးကိုကြီးမားစွာအသုံးပြုနိုင်ရင်ကျွန်တော်တို့လည်းကြီးမားစွာအသုံးပြုနိုင်တယ်ကျွန်တော်မှဖုန်းလေးတစ်လုံးနဲ့ဖျားသခင်ကတကဘာလုံးကိုခွန်အားရစေဖို့အတွက်ကြီးမားစွာအသုံးပြုနိုင်တယ်ဒီရလူတွေကိုလည်းဖျားသခင်ကသူ့နေရာနဲ့သူကြီးမားစွာအသုံးပြုနိုင်တယ်သူများလို့မဖြစ်လို့ဘာမှသူများကိုမနာလို့ဖြစ်เสียလည်းမလို့သူများလို့ဖြစ်အောင်ကြိုးစားเสียလည်းမလို့ပါကိုဖြစ်ချင်းကိုကိုကျင့်နှက်ပြီးတော့အကောင်ဆုံးဘုရားသခင်အတွက်အသက်ရှင်ဖို့ပဲဖြစ်တယ်။ဒါကြောင့်မို့တင်လောကမှာဘာအတွက်အသက်ရှင်နေတာလဲ။ဘယ်နောက်ကိုလိုက်နေတာလဲ။ဒါသက်ရေးကြည့်တယ်။အားလုံးပြီးပြည့်စုံရင်လူတွေကအဆင်ပြေပြီလို့ထင်တာ။နော်အားပြီးပြည့်စုံတဲ့တိုင်းပြည်မှာနေရမယ်ပြီးပြည့်စုံတဲ့နေရာမှာနေရရင်တော့အားကျင့်နှက်ပါပြီအဆင်ပြေပါပြီမဟုတ်ပါဘူး။ဘယ်နေထားရရောက်လူကမကျင့်နှက်မတင်နိုင်နိုင်မကျင့်နှက်နိုင်ကဘာပေါ်မှာတဲ့ဆရာတယောက်ပြောဘူးလေ။ကိုကိုကိုတက်သွေးမှုအများဆုံးကဂျပန်နဲ့အမေရိကန်နဲ့။အော်ကျွန်စင်းသားကိုကိုကိုတက်သွေးမှုများရအောင်ဒီကလူတွေကဝင်ငွေလဲကောင်းတယ်။နောက်တိုင်းပြည်ကလည်းအေဂျင့်တွေအေးဆွေးဆွေးပဲပျော်စရာလေးလည်းအများကြီးပဲသူတို့တိုင်းပြည်မှာ။ဒါပေမဲ့ဘာလို့ကိုကိုကိုဆူဆိုက်လုပ်ပြီးတော့တက်သွေးကြလာလဲ။အဓိကတော့ဘဝရဲ့အဖြေကပတ်စံမှလည်းမမှုတည်ပါဘူး။ဘဝရဲ့အဖြေကအောင်မြင်ခြင်းမှလည်းမမှုတည်ဘူး။လောကရဲ့အပျော်တွေမှလည်းသွားရှာလို့မရအောင်။အတိတ်ပဲရှိတဲ့ဘဝအောင်အသက်ရှင်ဖို့ဟာတင်ရတာလည်းမှာဖရာသခင်နဲ့တွာလာတဲ့ဖို့လို့လေအတိတ်ပဲရှိတဲ့ဘဝကအောင်မြင်ခြင်းချမ်းသာခြင်းကြွယ်ဝခြင်းအဲ့ဒီပုံမှာမူမတည်ပါဘူးဒါပေမဲ့တချို့ကထင်တာပတ်စံရှိရင်ဒါချမ်းသာပြီလို့ထင်တာကျွန်တော်တို့ကချမ်းသာခြင်းလို့မြင်လိုက်ရင်ငွေကြီးရှိခြင်းလို့သွားတွက်တာချမ်းသာခြင်းလို့မြင်လိုက်ဟာအလုတ်ကောင်းကောင်းရှိခြင်းဗန်ထဲမှာပတ်စံတွေရှိခြင်းချမ်းသာခြင်းလို့မြင်လိုက်ကားကောင်းစားစီးခြင်းဟာတကယ်အောင်မြင်ကြော်ကြားလူကြိုက်များခြင်းအဲ့ဒီတော့သွားထင်တာတကယ်တော့လောကစံနှုန်းချမ်းသာခြင်းနဲ့ဘုရားသခင်တမန်တော်ကပြောတဲ့ချမ်းသာခြင်းကအများကြီးกว่าချာဒါမှမဟုတ်သခင်ရှုပါပြောလေဝင်လင်းရေးပင်ပန်းသောသူပေါင်းတို့ငါထံသို့လာကြလောငါသည်အဲ့သခင်ရှုပေးမဲ့ချမ်းသာရောပတ်စံတွေဆိုပြီးတော့ကျွန်တော်အဲ့လိုသွားထင်တာအာပတ်စံရှင်အရှင်ပြေသွားပြီရောအောင်မြင်ခြင်းရောအမမုတ်စစ်မှန်တဲ့ချမ်းသာခြင်းကပတ်စံမှာမရှိပါဘူးပတ်စံရှိတိုင်းစစ်မှန်တဲ့ချမ်းသာခြင်းကိုမရနိုင်ဘူးဘာလို့လဲဆိုတော့ပတ်စံရှိတဲ့သူတွေလည်းသူဒုက္ခနဲ့သူပဲအောင်မြင်ကြော်ကြားတဲ့သူတွေလည်းစစ်မှန်တဲ့ချမ်းသာခြင်းကိုမရနိုင်ဘူးအဲ့ဒီကျမ်းစာကပြောတဲ့ချမ်းသာခြင်းဆိုတာကဘုသူစီမှာပဲရနိုင်တယ်သခင်ယေရှုစီမှာဒါကြောင့်သခင်ယေရှုကပြောလေဝင်လေးပင်ပန်းသောသူပေါင်းလုံးငါထံသို့ငါသည်ချမ်းသာခြင်းစစ်မှန်တဲ့ချမ်းသာခြင်းယေရှုစီမှာပဲရှိတာဖြစ်တယ်ဒါကြောင့်မို့ကျွန်တော်တို့ကငွေကြီးရှိလို့စစ်မှန်တဲ့ချမ်းသာခြင်းမရနိုင်ပါဘူးအောင်မြင်ကြော်ကြားလို့စစ်မှန်တဲ့ချမ်းသာခြင်းမရနိုင်ပါဘူးအလုတ်ကောင်းကောင်းရှိလို့စစ်မှန်တဲ့ချမ်းသာခြင်းမရနိုင်စစ်မှန်တဲ့ချမ်းသာခြင်းကဘုသူစီမှာပဲရှိလေသခင်ရှုစီမှာပဲရှိတယ်ကျွန်တော်တို့ကိုပေးထားတဲ့အလုတ်ကျွန်တော်တို့ကိုပေးထားတဲ့နေရာမှာအဲ့ဒီသခင်ဘုရားအတွက်အသက်ရှင်ဖို့ပဲဖြစ်တယ်